လူနဲ့ကြမာတို့၏ဆရာရှင်ဖြစ်တော်မူသောဗုဒ္ဓဘုရားရှင်သည်တာဝတိပြည်ဇေတဝန်ကျောင်းတော်၌တရင်သုံးနေထိုင်တဲ့အခါကနာမည်ပြောင်းလိုသောယဟန်တစ်ပါးရှိလေတယ်။ထိုယဟန်ရဲ့အမိမှာငရုတ်မာဖြစ်လေတယ်။အဲဒီအတွက်တရင်သုံးပေါ်ယဟန်တို့ကထိုယဟန်အားငါရှင်ငရုတ်မာသွားရအောင်ငါရှင်ငရုတ်မာထိုင်လောစသည်ဖြင့်ပြောဆိုကြရာထိုယဟန်လည်းငါ၏အမိနာမကဆိုဝါလှပါပြီငါအားငရုတ်မာဟုခေါ်သည်ဖြင့်သူတိမင်္ဂလာမရှိပေဒီအတွက်မင်္ဂလာရှိသောအမိတစ်ခုပြောင်းမှဖြစ်ပေတော့မည်အဲ့ဒီလိုကြံစကဥပဇေဆရာတို့ထံချင်းကပ်ပြီးအရှိဖေယတပည့်တော်ဤငရုတ်မာဆိုသောအမိနာမမှာမင်္ဂလာမရှိပါဒီအတွက်မင်္ဂလာရှိသောအမိနာမတစ်ခုသို့ပြောင်းလဲပေးပါဗျာအဲ့ဒီလိုလျှောက်ထားတော်မူလေတယ်ဥပဒေဟန်တို့ကငါရှင်အမိဟူဒီကပြည့်ညတ်သဘောသာဖြစ်တယ်အမိဖြင့်တစုံတရာအကျိုးပေးသည်မဟုတ်ရှိရင်အမိအပေါ်၌သာတင့်တယ်ရောင်ရဲပါအဲ့ဒီလိုနှစ်သိမ့်ဖြောင်းပြတော့လဲလက်မခံပဲနာမည်ပြောင်းပေးရန်ကိုသာအကျဉ်းချင်းခါကလျှောက်ထားလေတယ်အဲ့ဒီအကြောင်းကိုတန်ဃာတို့အတိုင်းဝိုင်းကနေမြတ်စွာဘုရားရှင်ကြားသိလေတဲ့အခါယဟန်တို့ဤယဟန်အားယခုမှသာလျှင်အမိပြောင်းလို့ဒီမဟုတ်ရှေးအခါကလည်းအမိပြောင်းလို့ဘူးဒီဟုမိန့်တော်မူကားအတိတ်ဇက်ကိုစောင့်တော်မူလေတယ်လွန်လေပြီးတော့အခါတက္ကသိုလ်ပြည်၌တိတာပေါမောက္ခဆရာကြီးသည်တပည့်900တို့ကိုဗေဒပညာရပ်များအားသင်ကြားပေးနေတယ်ဆရာကြီးတပည့်900တို့အနက်တပည့်တဦးသည်အမိအားဖြင့်ငရုတ်မာဟုတွင်လေတယ်ထိုအခါတန်တပည့်တို့သည်၎င်းအားဟဲ့ငရုတ်မာလာလောဟဲ့ငရုတ်မာသွားလောစသည်ဖြင့်ပြောဆိုကြလေတယ်အဲ့ဒီအခါငရုတ်မာလည်းငါဤနာမည်ကသူတိမင်္ဂလာကင်းမဲ့လာပါပြီဒီအတွက်အမိတစ်ခုခုသို့ရောက်မှဖြစ်မည်ဟုကြံစီကာဒီတာပါမောက္ခဆရာကြီးထံရောက်သွားလေတယ်ဆရာကြီးခင်ဗျာကျွန်ုပ်ရဲ့မိကစက်တရေမင်္ဂလာမရှိလာပါဒီအတွက်မူလနာမည်ငရုတ်မာအားအခြားစက်တရေမင်္ဂလာရှိသောအမိတစ်ခုကိုပြောင်းလဲပေးပါဟုတောင်းပန်လေတယ်အဲ့ဒီအခါဆရာကြီးလည်းအမောင်အမိသားညဆိုဒီမှာအခေါ်ပြင်းညက်မြတာဖြစ်ပြီတယ်အမိဖြင့်တစုံတရာအကျိုးကိစ္စမပြီးနိုင်ပါတို့အတွက်လက်ရှိအမိဖြင့်ကျင့်နဲ့တင်းတိမ်ပါအဲ့ဒီလိုဖြောင်းပြငှက်တိတ်တယ်ဒါပေမဲ့ထိုတပည့်ဟာလက်မခံပဲအမိတစ်ခုပြောင်းပေးရန်ကိုသာအကျဉ်းချင်းခါခါတောင်းဆိုနေတော့တယ်ဆရာကြီးလည်းကောင်းပြီအမောင်အသိအမိကိုပြောင်းပေးနိုင်ရန်အတွက်သင်ကျင့်တတ်မှုရှိလောက်သောအမိတစ်ခုခုကိုရှာဖွေစုံစမ်းပါလောအဲ့ဒီလူစီခိုင်းလိုက်နေတယ်ငရုတ်မှလည်းဆရာကြီးထံမှထွက်လာခဲ့ပြီးနောက်မင်္ဂလာရှိသောအမိကိုစုံစမ်းရှာဖွေရန်အမျိုးမျိုးနဲ့တို့ထွက်ခွာလာခဲ့ပါတယ်မြို့တစ်မြို့ကိုရောက်တဲ့အခါထိုမြို့တွင်ငသက်ရှိဟူ၍အမိရသောသူတဦးမှာကွယ်လွန်နှိစ္စရောက်သွားလေသည့်အတွက်ဆွေမျိုးသားချင်းအပေါင်းမှာတုတ်တန်တို့အတုပလိုက်လံပို့ဆောင်လေတယ်ထိုဖြစ်ကိုမြင်လေသောငရုတ်မာသည်အတုပပို့ဆောင်သူတို့ထံချင်းကပ်ပြီးဥယျိုဤကွယ်လွန်နှိစ္စရောက်သွားသူ၏အမိမှာအဘယ်သို့ခေါ်ပါသနည်းထိုအခါအမောင်လူလင်ဤကွယ်လွန်နှိစ္စရောက်သွားသူ၏အမိမှာငသက်ရှိဟုခေါ်ပါတယ်ဥယျိုငသက်ရှိဟုအမိရှိပါလျက်နှင့်အသက်မရှိဘဲငယ်ငယ်ရွယ်၌တည်ရပါသလောအမောင်လူလင်ငသက်ရှိဟု၍အမိရှိသည်ဖြစ်စေအခြားသောငသက်တို့ဟုအမိရှိသည်ဖြစ်စေလူသည်တနည်းနည်းတစ်ချိန်ချင်းတည်ခြင်းနှင့်ရင်ဆိုင်ရမိတာဖြစ်၏စင်စစ်အမိဟုသည်ခေါ်ယုံပြည့်ညတ်သဘောသာဖြစ်၏အမိဖြင့်တစုံတရာအကျိုးမပြီးနိုင်တင်ဒီအလုံးမဟုတ်ဒီကိုအလုံးလုံးနေခဲ့သည်မိုက်မဲသူပါတကားထိုကဲ့သို့ကြုံရလေတော့ငရုတ်မှလည်းလွမ်းခွဲထက်လာခဲ့၏မြို့ရင်းတနေရာသို့ရောက်လေတဲ့အခါအဖိုးအခမပေးနိုင်သောကျွန်းမတစ်ယောက်အားအိမ်တကားဝ၌တုံနှောင်ကရိုက်နှက်နေသည်ကိုတွေ့ရလေတယ်ငရုတ်မှလည်းအကြောင်းရင်းကိုစူးစမ်းလျက်အဘရှိလူတဦးအားမေးမြန်းလိုက်တော့အခါအဆွေတို့
ဤမိမသည်အဘယ်ကြောင့်ရိုက်နှက်ခံနေရပါသနည်းအမောင်လူလင်ဤမိမသည်ကျွတ်မဖြစ်၏၎င်းပေးဆက်ရသည့်အဖိုးအခကိုမပေးနိုင်သည့်အတွက်ယခုကဲ့သို့ရိုက်နှက်ခြင်းခံရသည်ဖြစ်၏အဆွေတို့ဤမိမ၏အမိကားမိတို့ရှိပါသနည်းအမောင်လူလင်ဤမိမ၏အမိကားမဲတထေးဟူ၍ခေါ်ပါသည်ထိုအခါတွင်ငရုတ်မှလည်းအံ့အားသင့်သွားပြီးနှုတ်ဆက်၍မနေနိုင်မဲအဆွေတို့မဲတထေးဟုအမိရှိပါသေးရဲ့အဘယ်ကြောင့်အခကြေးငွေမပေးနိုင်ပါသနည်းအမောင်လူလင်မဲတထေးမိသောသူသည်၎င်းအခြားအမိရှိသောသူသည်၎င်းဆင်းရဲခြင်းဆင်းရဲရပေမည်လောက၌အမိဟုသည်ပြည့်ညတ်သဘောသာဖြစ်၏အမိကြောင့်အကျိုးတစုံတရာမပြီးနိုင်သင်ကအလုံးမဟုတ်သည်ကိုလုံးနေသည်လူမိုက်ပင်ဖြစ်လေသည်ငရုတ်မှလည်းထိုနေရာမှထွက်လာခဲ့ပြန်၏ခရီးကြားလမ်းခုလက်၌လူတဦးနှင့်စုံလေတယ်ထိုလူမှာမျက်စိလဲ၍ခရီးဘဲသို့ဆက်ရမှန်းမသိဖြစ်နေလေတယ်အဲ့ဒီအခါငရုတ်မှလည်းဆက်စုမိပြန်တယ်အမောင်တင်းရင်မိကမိတို့ရှိပါသနည်းအဆွေကျွန်ုပ်ရင်မိမှာမောင်ခရီးဖြစ်ပါ၏အိုးမောင်ခရီးအမိပညာရှိပါလေရဲ့လမ်းခရီးများမှားရလေသလားအဆွေအမောင်ခရီးဟူသောအမိနာမရှိသည့်သူသည်၎င်းအခြားသောအမိနာမရှိသည့်သူသည်၎င်းခရီးမှားတတ်ကြသည်ကြီးပင်အမိဟူသည်ခေါ်ဝေါ်ရုံရပြည့်ညတ်သဘောသာဖြစ်၏အမိဖြင့်တစုံတရာအကျိုးပြီးသည်မရှိအဆွေကအရာမဟုတ်သည်ကိုအရာလုံနေသည့်လူမိုက်ဖြစ်လေသည်တကားငရုတ်မှလည်းခရီးရှိမဆက်တော့ပဲဆရာကြီးထံပြန်ရောက်ခဲ့လေတယ်ဤတွင်ဆရာကြီးကမေးမြန်းပါလေငါတပည့်အမိရှာ၍ရခဲ့ပါပြီလောဆရာကြီးလောက၌ငါသက်ရှင်ဟုအမိပေးထားပါလေရဲ့အသက်တူတူနှင့်တည်ရတတ်ပါတယ်အခြားအမိရှိသူလည်းတည်ရတာကြီးပါပဲမဲတထေးဟုအမိရှိပါလေရဲ့စင်ရဲမွဲတည်တတ်ပါ၏အခြားအမိရှိသူလည်းစင်ရဲမွဲတည်တတ်ပါတယ်မောင်ခရီးဟုနာမည်ပေးထားပါလေရဲ့လမ်းခရီးမှားတတ်၏အခြားအမိရှိသူလည်းလမ်းခရီးမှားတတ်ပါတယ်စင်စစ်အမိဆိုဒီမှာပြည့်ညတ်သဘောသာဖြစ်ပါ၏အမိဖြင့်အကျိုးတစုံတရာမပြီးနိုင်ပါကံသာလျင်အကျိုးပြီးစီးနိုင်ကြောင်းအကျွန်ုပ်သိပါပြီသို့ဆိုလျင်ငါတပည့်အနေဖြင့်အမိပြောင်းလိုပါသလောဆရာကြီးကျွန်ုပ်ဖို့စီရင်စဲအမိကိုသာထားလိုက်ပါတော့မည်အခြားအမိသူတိမင်္ဂလာအမိကိုပြောင်းလဲမဲ့ကိုခြင်းမပြုလို့တော့ပါဆရာကြီးလည်းအတိအမြဲမှန်ကန်သွားသည်ကြံတပည့်အပေါင်းတို့အားအမောင်တို့လောက၌ငါသက်ရှိသည်အသက်တူတူနှင့်တည်ရမည်မဲတထေးသည်ကုန်းကောက်เสียမရှိအောင်မွဲတည်ရ၏မောင်ခရီးသည်ခရီးရှင်းမဆက်တတ်အောင်လမ်းမရ၏ဒီပြည့်ညတ်သဘောတို့အားငရုတ်မာသည်ယခုအခါသဘောပေါက်သွားခဲ့ပြီတို့ဖြစ်၍အမိတညာခေါ်ဝေါ်ခြင်းသည်ပြည့်ညတ်သဘောသာဖြစ်လေ၏အမိဖြင့်အကျိုးတစုံတရာမပြီးနိုင်ကံဖြင့်သာအကျိုးပေးနိုင်ပေလိမ့်မည်အဲ့ဒီလိုဆုံးမပေးလေတော့တယ်ဤသို့ဖြင့်မြတ်စွာဘုရားရှင်သည်အတိတ်ပြစ္ဆုတ်ပံနှစ်ထံသောဝတ္ထုတို့ကိုအနုတရေဆက်ဆက်လျက်တရားနာပိဋကတို့အားယဟန်တို့ထိုစဉ်ကအမိပြောင်းလို့သောတပည့်လူလင်သည်ယခုအခါအမိပြောင်းလို့သောယဟန်ဖြစ်လာ၏ထိုစဉ်ကဒီတာပေါမောက္ခဆရာကြီးသည်ယခုအခါငါဘုရားရှင်ဖြစ်လာ၏ဟုမိန့်တော်မူကားအတိတ်ဇက်ကိုပေါင်းတော်မူလေသည်